Con quien llega mi mellizo. La aire ni. Yerete. ชุดเดียวกูจะปกจีเดียจีดาหรือชิลาบยาเยาว์บ่าวชิลาบ่ชิลาบ่า야, 사자라 뽑아봐 짜자 아들이 뽑아봐 짜자봐 지리 또 크랑, 지리 또 크랑, 지리 또 크랑. 들가에 남에서 우짜러. 야, 옐로 마음이 가라 쿠가 짱에 앵앵에 짱 와가 바바 두짱 ขนาดเลยเซลล์ก็เลยขนาดนี้น่าท้อแล้วเนาะเว้ยเพียงขนาดชีวิตตัวแข็งนะนักที่ช้อนก็กลัวเลยหลงชีวะชายก็กลัวเลย ok 봐, 제가 변 싸요, 너? 제가 지팟 아이돌이 많이 봐오래, 너? 지팟 팬이 많이 봐오래. 지팟 팬이 많이 봐자오래, 헤. 오케이 okay, 자 리리 question 뭐노? 나메이피아 메이콘 뭐노? 나메이피아 메이콘 짱리오 사비로 자르네리 리라메. 두알레 요메이로베 두알레 요메이로베서 뻥난 두라오 뾰라모호. 메이콘마 빠라데 리타리 두라 뭐노? 메이콘마 빠라데 리타리 두아 미에난 두알레. 오두 나메이피아 메이콘 나메이피아 메이콘 짱예 예비야레 뾰 차아 뽑지 두어고 피야레 뭐노? 두알로. 두에 팻 아니네 빠라 냐레 보노
တတိယဥပဒေကတော့အဲတတိယဥပဒေနဲ့ပတ်သက်တဲ့ဟာတော့ဟိုဗာလဲဒီကနေ့ထွက်ချက်တို့အဲဒီနမိတ်ပြမေခွန်းတို့နော်အဲပြီးလို့ရှိရင်ဒီခုအဲယုံမေတို့တတ်သေးစင်မေချင်းအစီစဉ်တို့စန့်ကျင်တတ်သေးတို့နော်အဲနှုတ်တတ်သေးခံချက်စာတိုင်းမှာကြားတတ်သေးခံချက်တို့ဒါတွေပဲထပ်နေတာပါမေခွန်းဟောင်းနေလောက်တော့ကြတော့တကယ်တမ်းအဲ့မှာဆက်ဖြောင်းနိုင်ချီကိုအဲ့လိုစာစင်မှာဆိုလို့ရှိရင်အဲ့ဒီအခုဟိုအားနဲ့ဆိုရင်ဟိုဖြောင်းနိုင်ချီကိုအဲ့လိုစာစင်မှာဆိုလို့ရှိရင်လေတတိယကဥပဒေပိုင်းကနည်းနည်းလေးပဲပါတယ်ဘာလို့နည်းနည်းလေးပါတော့ထူရင်တော့လွယ်တာပေါ့ထက်နေရထက်နေရလေးထက်ထည့်လိုက်ပေါ့ထူတာပေါ့အဲမေခိုးနေအကုန်လုံးလိုက်ချုပ်လိုက်တဲ့အခါမှာအနည်းတိုင်းဓာရီဓာရီထက်တာဟုတ်လားနည်းနည်းတစ်ချိန်တော့ပြန်ပြန်မေးတယ်ဒါမှလည်းဟိုအားမှာဆိုထူးထူးခြားခြားပဲနှစ်ထောင်စက်တက်စက်နဲ့လာမသိဘူးအဲ့မှာဆိုရင်အရင်နှစ်ကအပုပ်ပဲနောက်နှစ်ပြန်မေးတယ်ဗောနော်အဲ့လိုမျိုးလေးတွေရှိတတ်ပါတယ်အော်ဘယ်နော်ဒီကညီလေးကဟာထူးမော်လားလားအမ်ဆရာဒီမှာ light လွင့်နေလို့နော်မင်းလည်း light ထဲမှာရှိရမလားဒီမှာပြောရအောင်နော်ခဏလေးဟုတ်ပြီအဲ့မှာဆိုရင်နမိတ်ပြမေခွန်းအကြောင်းပေါ့နော်နမိတ်ပြမေခွန်းအကြောင်းလေးကိုထပ်ဆက်မယ်ဒါလေးလည်းအမြဲတမ်းလဲမေးပါတယ်နမိတ်ပြမေခွန်းဆိုတာဘာလဲရုံးမှာလည်းပဲအငင်းပွားနေရဒီနမိတ်ပြမေခွန်းဒါပေမဲ့တခုရှိပါတယ်ဒီနေ့ခက်မှာမေးနေတဲ့သူကလည်းကိုမေးနေတဲ့မေခွန်းကိုနမိတ်ပြမေခွန်းမြန်မသိတစ်ဖက်ကပညာရှင်ကလည်းပဲဟိုလူမေးနေတာနမိတ်ပြမေခွန်းမြန်မသိနမိတ်ပြမေခွန်းဆိုတာဘာမှန်းမှမသိမကန်လဲမကန်ကွက်ကြနော်မကန်လည်းမကန်ခွက်ကြဘူးအဲ့လိုမျိုးမကန်ခွက်ကြတဲ့အတွက်ပေါ့နော်တခါလေဆိုလို့ရှိရင်နမိတ်ပြမေခွန်းကြီးမင်းကြီးလည်းတိုင်းကြီးနဲ့ထိုင်နေတဲ့လူတွေတွေ့ရပေါ့နော်ဟောတခြားတအားကြီးမလေးတာတော့လားမသိဘူးနော်အားကြောင့်ကိုလူတွေကြားနေအဲ့လိုမျိုးမရှိကြနဲ့ပေါ့နော်ဟောပြီနော်ဆရာအဲ့ဒါစရအောင်24ရောက်ဆိုတော့စလိုက်တော့မယ်နော်လီးလီး question နမိတ်ပြမေခွန်းအကြောင်းအမှဆရာကဒါလေးနဲ့ပတ်သက်ပြီးတော့အမပုံမှန်မှတ်ရတာတွေကမင်းတို့ကဒူရီကပုံမှန်တွေကဒီတိုင်းမှတ်ရင်စွဲမြဲပါတယ်ပုံမှန်တွေဒီတိုင်းမှတ်ရင်ရပါတယ်လို့သာပြောကြတာပါတကယ်တမ်းခုမင်းတို့ကြက်နေရတဲ့စကေးလိုမျိုးရာသက်ကြီးတွေရောတတိကံဥပဒေရောရာစုကျင်ထုံးဥပဒေရောတရားမကျင်ထုံးအထူးနဲ့ထွေထွေဥပဒေတွေရောအကုန်လုံးအဲဒီခုပေါ့နော်အကုန်လုံးအဲ့ဒီဟာတွေကိုအဲ့ဒီအကုန်လုံးတွေကိုမှတ်ရတဲ့အခါမှာကျတော့ချာရှိလာတော့မင်းတို့တော့မလွယ်တော့ဘူးလေအကုန်လုံးကနည်းနည်းခက်ခဲလာရေပေါ့နော်အဲ့လိုခက်ခဲလာပြီဆိုတော့ကြတော့ဟိုတို့ကကိုမှတ်မိမရမှတ်ရတဲ့ကိစ္စလေးနဲ့ပဲဒါမှတ်မှရတော့မဟုတ်ဘူးလားနော်ဟုတ်ပြီအဲ့ကြတော့အာယုံဦးနမိတ်တွေပြချစ်သူလေးနဲ့ဈေးထွက်ကြအဲ့တော့အာယုံဦးဆိုတာကတော့အာဆိုတာကဟိုဆရာအမတင်ပေးထားတော့နင်းနံဟိုပါလေးတင်ပေးထားရနော်အာဆိုတာအကိုပြောတာကွာအာတစ်ကိုပြောတာယုံဆိုတော့ရခောက်ပေါ့ရခောက်က၄ပေါ့ဆရာရဲ့141 142လောက်ပဲကြက်လိုက်တာမှကောင်းပါသေးတယ်ဒါကြီးကမှလိုက်ရှာနေရပါအောင်အဲ့လိုလည်းရှင်းရှင်းပါတော့ဒါမှမဟုတ်အရေးရဲ့အကြောင်းအရာဒါမျိုးလေးတွေပေါ်ထက်တယ်ပေါ့နော်ဒါအရေးပေါ်စေးလေးပေါ့နော်ဟုတ်ပြီနော်အာယုံဦးနမိတ်တွေပြချစ်သူလေးနဲ့ဈေးထွက်ကြချစ်ဆိုတာခါဝေးပဲယူထားတာနော်နောက်ကဈေးဆိုတော့เนาะအဲ့ဒီဟိုကစားမြင်ဆွဲတာအဲ့ဒါလေးပဲယူထားတာပေါ့เนาะအဲ့ဒါကြောင့်မလို့အာယုံဦးနမိတ်တွေပြချစ်သူလေးနဲ့ဈေးထွက်ကြမြာဦးဆရာပုံမတွေကစက်တုံးပဲမှတ်မိတာဆိုအဲ့ဒါဆရာစက်တယ်လို့စက်တာမှတ်မိလားဟန်နီဟိန်းမစိုးအဲ့ဒီကဟမ်အော်အဲ့လိုပြန်ကောင်းမှမှတ်မိဟုတ်ပြီဟန်နီဟိန်းအများနဲ့ active ဖြစ်တယ်เนาะဆရာတွေ့နေเนาะအများနဲ့ active ဖြစ်တယ်ခိုင်စက်တယောက်ရေเนาะအများနဲ့ active ဖြစ်တာကိုတွေ့ရတယ်ယရနာကြော်ကြော်တွေ့ရပါတယ် active ဖြစ်တာလင်းမြတ်လင်းမြတ်ဆရာသိမ့်မတွေ့ဘူးเนาะ okay ယရနာချူမယရနာချူဟုတ်ပြီဆရာတခုလေးတင်းလေးတခုဆရာပေးရရှိရဲ့အဲ့ဒါပါလဲဆိုဆရာတို့ဒီတောက်ပြာစနေတင်းနေကြရင်ဒီခုနော်နီးစရာမြို့လေးတွေကနေပြီးတော့လာကြမဲ့လူတွေရှိရပါတော့ဆရာယုံကိုလာတင်မဲ့လူတွေရှိရအဲ့တော့အဲ့နေ့ကြာလို့ရှိရင်တော့တင်သမားတွေအကုန်လုံးလိုက်လွှင့်ထားလိုက်မယ်နော်အ
အဲ့ဒီကြအများကြီးအပြတ်တင်တယ်ဗောနော်ဟုတ်ပြီနော်ကြာစားရအောင်နော်အဲ့ဒီဘက်ကညီလေးဘာပြောရလဲကျောပြင်းတင်းကြီးပန်းလေးတလွဲဖြစ်နေတယ်တွေ့ရတယ်ကျောတရားစီဖြစ်ရင်ဘာခွင့်ရရမလဲဘာဘလိုလုပ်မလဲဆိုတွေ့ရပါတယ်ချိုးစုံဝေးကိစ္စထိပါတွေ့ထားချက်တယ်ဟုတ်ပါပြီဟုတ်ပါပြီဟုတ်ပါအဲ့ဒါတော့စစ်ဖြေတဲ့လူတော့ပြတော့ပြောလို့မရဘူးစစ်တဲ့လူတွေတခြားစစ်ရမှာပေါ့နော်အဲ့လိုလေးရှိရဟုတ်ပြီအာယုံဦးနမိတ်တွေပြချစ်သူလေးနဲ့ဈေးထွက်ကြဆရာအမချစ်သူလေးနဲ့ဈေးထွက်ကြဆိုတော့ဟိုတနေ့ကဆက်တဲ့ဟိုတနေ့ကဆက်တဲ့ကြပြာမှာလဲပဲအချစ်တွေလဲပါလိုက်အဒီဆရာဘလို့ကြီးလဲတော့မထင်နဲ့နော်ဘာလို့လဲဆိုတော့မင်းတို့ကအခုကကြောင်းပြီးကလာလူငယ်တွေဖြစ်တဲ့အတွက်အဲ့ကားဝေးရပင်းစတဲ့ချစ်ဆိုတဲ့စကလုံးပါရင်မင်းတို့တွေကဟလာအရန်ကြက်ရတာစိတ်ဝင်စားတော့တက်တဲ့အနေထားမျိုးမှာရှိတယ်ဗောနော်ဟလာအဲ့လိုမျိုးလေးရှိရဆရာသူ့လူအလိုက်လူအလိုက်ဆရာဥပမာလေးတုံးရတာဖြစ်တယ်လူအလိုက်လူအလိုက်ဥပမာတုံးရတာဖြစ်တယ်ဆိုတော့ဒါမင်းတို့စာတင်တာနောက်ထားပေါ့ကွာနော်လောလောဆယ်ဆရာပြောပြအောင်မယ်ဆရာဒီမှာတင်နန်းနေတင်နေဆိုတော့ကျတော့တို့ကဒီခုဥပဒေဆိုတာဘာလဲဆိုတဲ့ဟာလေးကိုဆရာအမြဲတမ်းတင်တဲ့အခါမှာဗောနော်အချစ်ဆိုတာဘာလဲဆိုပြီးမေးလိုက်တယ်ဒါလူငယ်ပြိတ္တကိုတင်တဲ့အခါမှာတော့အချစ်ဆိုတာဘာလဲအဲ့လိုလေးမေးလိုက်တယ်အဲ့ချိန်မှာဟာအချစ်ဆိုတာဘာပါညာပါရာယူခြင်းပေးဆက်ခြင်းလူငယ်တွေကသူတို့တွေးနေသူတို့ပြောမှာပေါ့နော် FA တွေက FA အတွေးပြောမယ်ပေါ့နော်အဲ့တော့ဆရာတော့တော်တော်မှထွေးအုပ်ကဈေးမကြီးကြီးစီးရေးကြီးတွေပေါ့နော်သူတို့ရဲ့လုပ်ငန်းဆွမ်းဆောင်ရည်မြင့်တင်ရေးတင်တယ်ပေါ့နော်အကြီးကြီးကြီးပဲပေါ့နော်အဲ့လိုအကြီးကြီးပါဆိုရင်အဲတော့တင်တဲ့အခါမှာဆရာအချစ်ဆိုတာဘာလဲဆိုတော့ဥပမာကြီးနဲ့ဒီဥပဒေဆိုတာဘာလဲဆိုတဲ့ဥပမာနဲ့တွားပြီးတော့တိတ်အစားထိုးတာတိတ်အဆင်မပြေတော့ဘူးเนาะအဲ့ကြရင်ဥပမာဘယ်လိုပြောင်းရတယ်ဆိုရင်ယောက်ျားဆိုတာဘာလဲအဲမိန်းမဆိုတာဘာလဲအိမ်ကကိုယောက်ျားဘာလဲအဲအိမ်ကကိုမိန်းမဘာလဲအိမ်တော်ကြီးကဘာလဲတွားတိုက်ပြောင်းပြစ်ရတာကိုပြောတာဘောเนาะဟိုသူ့ရဲ့ဒီဟာကိုကြားနာလက်ခံမဲ့ပြိတက်ရဲ့အနေထားကိုကြည့်ပြီးတော့ဆရာတို့ကဒါလူကြီးပိုင်းလားလူငယ်ပိုင်းလားပုံစံကြည့်ပြီးတော့ဒါနမူနာတွေပြောင်းပြရတာပေါ့နော်အဲဥပမာပေးပြောင်းပြခုလည်းအဲ့အကြောင်းမလို့ပါအဲ့အကြောင်းမလို့အာယုံဥနမိတ်တွေပြချစ်သူလေးနဲ့ဈေးထွက်ကြဆိုတာဒီထဲမှာလူငယ်ပိုင်းလေးတွေလည်းပါမယ်ထင်လို့အဲချစ်သူတို့ခလေးတို့အဲစကလုံးလေးတွေကိုသုံးပေးတာဖြစ်ပါရဲ့နော်ဒါကဒီဆရာနာဘူးလို့ထင်နေအောင်ဟုတ်ပြီဟုတ်ပြီโอเคပါအဲ့ဆိုဆရာစမယ်နော်အာဆိုတာအဆိုတာတယုံဆိုတာရောက်ောက်လေးတလေးဥဆိုတော့တတလေးတဟိုဘက်ကချစ်သူလေးနဲ့ဈေးထွက်ကြတော့ဆိုတော့တလေးတတလေးနဲ့တလေးသုံးကိုပြောတာအာယုံဥနမိတ်တွေပြဒါဆိုနမိတ်ပြမေးကွန်းအတွက်မှတ်တဲ့နော်နမိတ်ပြမေးကွန်းအတွက်မှတ်တဲ့ကြ བྱ ားလို့လည်းသိတာပါတယ်နမိတ်တွေပြလို့ပါတဲ့အတွက်နော်ချစ်သူလေးနဲ့ဈေးထွက်ကြမနက်ခင်းဆိုတော့ဈေးဝယ်သွားတာဗောချစ်သူနဲ့ဈေးဝယ်သွားတာဗောအဲ့ကြောင့်လို့ကြပြားလေးတော့ထိဘယ်တည်းနဲ့ရှိလိုက်တယ်လို့ထင်တာပေါ့နော် Ryan နေပါလေချိန်တာလေးတွေဆိုပါအောင်နော်အာယံဦးနမိတ်တွေပြချစ်သူလေးနဲ့ဈေးထွက်ကြအဆိုတော့တအဲယုံဆိုတော့ယုံဆိုတော့ရောက်ောက်ဆိုတော့လေးပေါ့နော်ဦးဆိုတော့အဲ့ဒါတပဲအာယံဦးဆိုတော့တလေးတသက်ကဥရပေါ့တရား41ကိုပြောတာဟယ်လိုအေးဟယ်လိုဘာရှိလဲဘာရှိ video ဖြစ်လို့လေဒီလေအဲ့ဒါငါအင်္ဂလိပ်လိုရာဇတ်ကြီးတွေကအဲကျင်းလာမြတ်ချက်များသုံးပုတ်ပါသင်အောင်ပါဒီတပုတ်ပြီးရင်တော့လိုင်းမော်သင်နေရလေလိုင်းမော်သင်နေလားအေးလေဒီဦးလာမင်းအဲအေးလေဟုတ်တယ်အဲ့ဒါဒါလိုင်းမော်ကလိုင်းမော်ဒီအတွင်းမှာတင်တာအတွင်းမှာတင်တာတက်မတူဘာနဲ့စားတော့ဆိုဝတ်သားတဲ့ရေစခန်းလာပြီးရအဲမင်းအဲ့ဒီလောက်ခုချိန်နေစတဲ့နာရောနေအာအိမ်မှာအရေးကြီးလားသူများတို့ဒါစာသင်ရင်တန်းလိုင်းကြီးလိုက်ကြီးလွင်လာတာဟာဒါလည်းအဲ့လိုအေးအရေးမရအရေးမရဖတ်မရအဲ့တော့သွား
Hello，哎，别泡面出来没？哎着哎着，没哎着没啥嘞，别话飘没？哎着，好比，阿勇五十多，第二里子这个表达皮巴嘞，那没对表达，那没表没讲讲理哇，喏，那没表没讲讲理哦，那没表没讲讲理哦，咋表达皮嘞？吃多嘞呢，是脱家是了，吃是了，卡贵哇，喏，卡贵。哎妈，吃多了呢，谁出家了？没以前那个哑巴嘞，过嘴呢，谁出家了？现在搞嘛？过嘴嘞，他嘎叽哩嘎嘎嘎嘎啊！哎，好像我隔壁那那路多哎，我喏，隔壁那那的路多嘞，喏，好嘞，是不行。阿勇，我那没对表，过嘴呢，谁出家是嘞？嘞，啊，是那个，过嘴是嘞，嘎叽哩嘎嘎嘎嘎啊，所以他，那陪我喏，那。တနင်္လာနေ့ပဲပေါ့ဈေးထွက်ကြဆိုတာသုံးပေါ့အားကြောင့်လို့တတိယံဥပဒေပုံမှာ141 142 143မှာဒါနမိတ်ပြမေခွန်းဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပြဋ္ဌာန်းထားတဲ့ပြဋ္ဌာန်းချက်တွေပဲဖြစ်ပါတယ်ဒါကြောင့်မလို့ဆရာတို့ဒါဆိုရင် post အဲ့ဒီသူ့ရဲ့ပြဋ္ဌာန်းချက်ကိုဆရာတို့သွားလို့ရပါတယ်ဒါပုံမှန်လေးချက်လို့ပြီးသွားပြီပေါ့နော်အာယုံဥနမိတ်တွေပြချစ်သူလေးနဲ့ဈေးထွက်ကြโอเคဟုတ်ပြီအမစားလိုက်မယ်နော်နေပြမေကွန်းနဲ့ပတ်သက်၍တသေကံဥပဒေပုံမှာ141 142 143တို့တွင်ပြဋ္ဌာန်းထားပါသည်တဲ့နမိတ်ပြမေကွန်းဆိုသည်မှာမေးမြန်းသူအလိုရှိသည့်အတိုင်းညှော်လင့်ထားသည့်အတိုင်းလမ်းကြောင်းပေး၍မေးမြန်းသောမေကွန်းဖြစ်ပါသည်တဲ့နော်မေးမြန်းသူအလိုရှိသည့်အတိုင်းမေးမြန်းသူညှော်လင့်တဲ့အတိုင်းလမ်းကြောင်းပေးပြီးတော့မေးတဲ့မေးခွန်းအလိုရှိတဲ့အတိုင်းမျှော်လင့်တဲ့အတိုင်းเนาะအလိုရှိတဲ့အတိုင်းမျှော်လင့်တဲ့အတိုင်းလမ်းကြောင်းပေးပြီးတော့မေးတယ်အချက်ကလေးဒေချာလေးတွေเนาะအဲ့လိုလမ်းကြောင်းပေးပြီးတော့မေးတယ်ဒါကမေးခွန်းဖြစ်ပါတယ်နမိတ်ပြမေးခွန်းဆိုတာအဓိကသိထားမှာဒီနမိတ်ပြမေးခွန်းနဲ့ပတ်သက်လို့ရှိရင်သတိကံဥပဒေပုံမှာ141 142 143တို့မှာပြဋ္ဌာန်းထားတယ်အာယုံဥနမိတ်တွေပြရှစ်သူလေးနဲ့ဈေးထွက်ကြအဲ့ဒါလေးမှတ်ထားလိုက်နော်အာယုံဥအတေယုံလေးဥဆိုတော့တေအာယုံဥဆိုတေလေးတေဒရိုက်တာကြီးပေါ့နော်တေလေးတေကြီးပေါ့အာယုံဥအမ်ဟုတ်ပြီအဲ့ဒါကြအာယုံဥတေလေးတေတေလေးနှစ်တေလေးသုံးမှာပြောထားပါတယ်အဲ့တော့စတင်လိုက်ပြီးတော့ဒီပုံစံမေးလိုက်ဆိုနမိတ်ပြမေးခွန်းနဲ့ပတ်သက်ပြီးတော့တသေးကံဥပဒေပုံမှာ141 142 143တို့မှာပြဋ္ဌာန်းထားပါတယ်ဟုတ်ပြီအဲ့တော့ဒါတော့ပြဋ္ဌာန်းချက်ရေးပြီးသွားပြီသူရဲ့အထိပယ်လေးပြောရအောင်မယ်နော်နမိတ်ပြမေးခွန်းဆိုတာဘာလဲပေါ့နမိတ်ပြမေးခွန်းဆိုတာကတဲ့မေးမြန်းသူအလိုရှိတဲ့အတိုင်းညှော်လင့်ထားသည့်အတိုင်းလမ်းကြောင်းပေး၍မေးမြန်းသောမေးခွန်းဖြစ်ပါသည်တဲ့မေးမြန်းသူကအလိုရှိတဲ့အတိုင်းသူလိုချင်တဲ့အကြောင်းအရာအဲပြီးလို့ရှိရင်မျောလင့်ထားသည့်အတိုင်းเนาะလမ်းကြောင်းပေးပြီးတော့မေးတဲ့မေးခွန်းပေါ့เนาะလမ်းကြောင်းပေးထားတဲ့မေးတဲ့မေးခွန်းဆိုဥပမာလေးတော့အများကြီးရတယ်ဆရာတို့ပြောထားရင်เนาะအဓိကစင်မေးခြင်းမှာနမိတ်ပြမေးခွန်းမေးရအောင်လို့ပြောထားတယ်အဲ့တော့ကနမိတ်ပြမေးခွန်းเนี่ยဘာတွေလုံးလို့သိထားရမလဲတရားစကြည်လုံးမဲ့လူလည်းသိထားရမလဲဥပဒေရရှိလုပ်တဲ့လူလည်းသိထားရမလဲရှင်းနေရှင်းရလုံးမဲ့လူလည်းသိထားရမလဲပေါ့ဘာလဲဒီနမိတ်ပြမေးခွန်းဒါအကုန်လုံးနဲ့သက်ဆိုင်အောက်ကနေပြီးဒါကြီးကနမိတ်ပြမေးခွန်းကြီးမို့ရုံးမင်းဒါကြီးတော့မေးခွန်းမပြုတ်ပါနဲ့လို့ကန့်ကွက်တယ်ကိုကကိုကတရားခွင်ကြီးပေါ်ထိုင်နေပြီးတော့နမိတ်ပြမေးခွန်းဆိုတာဘာလဲမှမသိတော့တိတ်အဆင်မပြေသေးဘူးပေါ့နော်အဲ့လိုပဲကိုကတစ်ဖက်ရှင်းနေပေါ့ဟိုဘက်ကရှင်းနေရဒါနမိတ်ပြမေးခွန်းနဲ့မေးနေတယ်ကိုကမသိဘဲနဲ့ခေါင်းကြီးတစ်ဆက်ဆက်ညင်ပြီးအားခံနေရမှာပေါ့ဟုတ်ပြီအဲ့နမိတ်ပြမေးခွန်းအကြောင်းနည်းနည်းချွတ်ချွတ်လေ့လာသင်တယ်ဟောအမှုရဲ့အပြေမှန်ပေါ်ခြင်းမပေါ်ခြင်းဆိုတာကိစ္စရမှာနမိတ်ပြမေးခွန်းကအရန်အရေးပါအရာရောက်တဲ့နေရာတစ်ခုမှာပါဝင်ပါတယ်နော်အားကြောင့်မလို့သူလိုချင်တဲ့အတိုင်းနေသူမျော်လင့်တဲ့အတိုင်းနေသာဆိုရင်ဒါသူဆွဲတဲ့တဖက်လမ်းကြောင်းတွေကိုသူဆွဲတဲ့တဖက်လမ်းကြောင်းတွေကိုဒါဝင်သွားမှာဆိုလို့ပေါ့နော်ဟုတ်ပြီအဲသူဆွဲတဲ့တဖက်လမ်းကြောင်းတွေကိုဒါဝင်သွားမှာပဲအေးဆေးတသားရရလေးဒါဝင်သွားမဲ့ကိစ္စကြီးဖြစ်သွားနိုင်တယ်ပေါ့နော်ဒါကြောင့်မလို့ဆရာတို့ကနမိတ်ပြမေးခွန်းဆိုတဲ့အကြောင်းတရားကဘာပဲလှုပ်လှုပ်လုံးမဲ့လူအတွက်ဒါတန်ဖိုးရှိတဲ့ဒါသိတဲ့သိလိုက်တဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီဆောင်မှုအတွက်ကြည်မှာမဟုတ်ပါဘူးเนาะဟုတ်ပြီနမိတ်ပြမေးခွန်းနဲ့ပတ်သက်ပြီးလို့ရှင်တတိယကံဥပဒေပုံမှာ141 142
143တို့မှာပြဋ္ဌာန်းထားတယ်။နမိတ်ပြမိခွန်းဆိုတာကမေးမြန်းသူအလိုရှိတဲ့အတိုင်းညှော်လင့်တဲ့အတိုင်းအလိုရှိတိုင်းညှော်လင့်တိုင်းအဲ့လိုလေးမှတ်ထားတယ်နော်။မေးမြန်းတဲ့သူကအလိုရှိတဲ့အတိုင်းညှော်လင့်တဲ့အတိုင်းနှစ်ခုတိုင်းနှစ်ခုထပ်ပေးထားတယ်နော်။လမ်းကြောင်းပေး၍မေးမြန်းတော်မိခွန်းဖြစ်ပါသည်တဲ့။ဟုတ်ပြီ။တဖန်မှုတွေမှာကန့်ကွက်ပါကတရားရုံးခွင့်ပြုချက်မှာတကားတပါအဓိကစင်မေးခြင်းနဲ့ပြန်ရှင်းစင်မေးခြင်းတို့မှာနမိတ်ပြမေးခွန်းမေးမြန်းခွင့်မရှိဘူး။မနေ့ကတည်းကသင်ပေးထားတဲ့နော်အဓိပတိလမ်းမကြီးပေါ်မှာနော်အပြန်အလှန်စော်ကြတော့အခုရှင်းနေရပြီမို့လားနော်အခုရှင်းနေရပြီမို့လားဆိုတော့ဆိုလိုချင်တာကအဓိကစင်မေးခြင်းပြန်လှန်စင်မေးခြင်းပြန်ရှင်းစင်မေးခြင်းအဲ့ဒီလိုစင်မေးခြင်း၃မျိုးမှာဆိုလို့ရှိရင်ဆရာတို့ကအဓိကစင်မေးခြင်းနဲ့ပြန်ရှင်းစင်မေးခြင်းမှာနမိတ်ပြမေးခွန်းမေးခွန်းမရှိဘူးပေါ့တရားရုံးကခွင့်ပြုချက်မရှိပဲနဲ့မေးခွန်းမရှိဘူးလို့ပြောထားတယ်ဒါကြောင့်ဒီနမိတ်ပြမေးခွန်းဆိုတဲ့အကြောင်းတရားမှာလည်းပဲအဲ့ဒီအကြောင်းကိုဒါပြန်ထည့်ရေးမှာပဲဒါကြောင့်မလို့တဖက်အမှုတယ်မှကန့်ကွက်ပါကတရားရုံးကြီးခွင့်ပြုချက်မှတကားအဲ့ဒါဆိုဆရာမကန့်ကွက်ရင်မေးလို့ရသလားပေါ့မကန့်ကွက်ရင်မေးလို့ရတာတကယ်တော့မေးလို့မရဘူးဒါတဖက်ကမှဥအားပြီးတော့ဒါကြီးကနမိတ်ပြမေးခွန်းကြီးလို့မှမသိပဲနဲ့အဲခေါင်းကြီးတဆက်ဆက်နဲ့ညှိလိုက်နေမှာတော့ဒါကြီးကကိုကကိုလေးလာမထိုင်ကိုမှုတယ်နဲ့နာမှာပဲနော်ဟုတ်ပြီအဲဒါကြောင့်လို့တပန်းမှုတယ်ကနေပြီတပန်းအမှုတယ်မှကန့်ကွက်ပါကတရားရုံးခွင့်ပြုချက်မှတပါအဓိကစင်မေးခြင်းနဲ့ပြန်ရှင်းစင်မေးခြင်းတို့တွင်နမိတ်ပြမေးကွန်းမင်းမြန်းကွင်မရှိပါဘူးတဲ့တပန်းမှုတယ်ကနေကန့်ကွက်လာတယ်ဆိုရင်တော့တရားရုံးရဲ့ခွင့်ပြုချက်မှတပါတပန်းမှုတယ်ကန့်ကွက်ပေမဲ့လည်းပဲတရားရုံးကအာအငင်းပွားကြကြီးဒါကြီးကနမိတ်ပြမေးကွန်းကြီးမှာပါညာအဲမေးခွင့်မရှိပါဘူးတဖက်မှုတွေကန့်ကွက်ပြီအမှတဖက်ကလည်းပြန်ပြီးရှောင်လဲတင်ပြိုက်ပေါ့နော်ဒါအဲဒါဟိုပါပေါ့နမိတ်ပြမေးခွန်းဒါမဟုတ်ပါဘူးပေါ့နော်ဒါအဲ့လိုမျိုးသူတင်ပြတင်ပြဒါမှတရားရုံးကနေပြီးတော့အဲ့မေးခွန်းကတော့သူကနမိတ်ပြမေးခွန်းတော့နမိတ်ပြမေးခွန်းကဒါပေမဲ့အမှုအတွက်ဒါလုံလောက်ပြီးသားအကြောင်းအရာကြီးပါထင်ရှားပြီးသားအကြောင်းအရာကြီးပါစလုံးညင်းခွင့်ပေါ့နော်ဒါအစာပြုတ်တဲ့အကြောင်းအရာမဟုတ်ပါဘာမို့ပါပေါ့နော်အဲ့လိုအကြောင်းပြချက်တော့ရှိမှာပေါ့နော်စလုံးညင်းခွင့်မနေ့ကပြောတဲ့ဟာလေးနော်အစာပြုတ်တဲ့အစာပြုတ်တဲ့အကြောင်းအရာလုံးအဲ့တော့ဒီသူကနေပြောဒီခုဒီအရာမှာဆိုရင်သူကထင်ရှားပြီးတဲ့အကြောင်းအရာနေနော်စလုံးညင်းညင်းဆိုတာဒါအငင်းမထွက်တဲ့အကြောင်းအရာခွင့်တရားရုံးခွင့်ပြုတဲ့အကြောင်းအရာဒီလိုဟာမျိုးတွေလည်းဆိုရင်နော်ဒါနမိတ်ပြမေကွန်မေးခွင့်ရှိတယ်ပေါ့အဲ့လိုတရားရုံးကအဲ့အချက်တွေနဲ့ချိန်ထိုးပြီးတော့မေးပါဆိုရင်နော်ဒါမေးခွင့်ရှိပါတယ်တဖက်ကကန့်ကွက်ရင်နော်တရားရုံးရဲ့ခွင့်ပြုချက်မှတပါဒါအဓိကစင်မေးခြင်းနဲ့ပြန်ရှင်းစင်မေးခြင်းတို့မှာနမိတ်ပြမေးခွန်းမင်းမြန်းခွင့်မရှိပါဘူးဆိုတော့ပြောထားတာဖြစ်ပါတယ်เนาะတို့ရတွင်တဲ့အစာပြိုသည့်အကြောင်းအရာများဟိုတနေ့ကဟာပြန်ပါတာပဲဟိုတနေ့ကအပုတ်ကြက်ထားရင်ဒီပုတ်ကတဝက်လောက်နှစ်ကြောင်းလောက်ပဲအပေါ်ဆုံးနှစ်ကြောင်းမှကြက်ရောင်ပဲကျွန်တော်တို့ကဟိုဘက်မှာကြက်ပြီးသားဟာတယ်เนาะဒါအပုတ်အစ်စ်မဟုတ်ပါဘူးတကယ်တမ်းဆိုရင်တော့ဘာလို့လဲဒီအစာပြိုတဲ့အကြောင်းအရာလုံလောက်စွာထင်ရှားပြီးဖြစ်သည့်အကြောင်းအရာများအငင်းကုန်ဖြစ်သည့်အကြောင်းအရာများနဲ့ပတ်သက်၍နမိတ်ပြမေးခွန်းမင်းမြန်းနိုင်ပါသည်တဲ့ပြန်လည်မင်းမြန်းခြင်းတွင်နမိတ်ပြမေးခွန်းများလဲညာနဲ့မင်းမြန်းချင်းတွေတော့နမိတ်ပြမေးခွန်းမင်းမြန်းနိုင်ပါသည်ဆိုပြီးပြောထားတယ်။ဟုတ်ပြီလား။အဲ့တော့ဆရာတို့ကဟိုတနေ့ကဟာဟိုတနေ့ကအပုတ်တွေဒါကျက်ပြီးသွားပြီဆိုလို့ရှိရင်ဒါဒီအပုတ်အတွက်ကျက်တာဒါအခက်ခဲမဖြစ်တော့ဘူးပေါ့နော်။ခဲမဖြစ်တော့ဘူးဆိုတာကဒီမှာဆိုရင်အောက်ဆုံးပိုက်ကလည်းတူတူပါပြီဒါ။ပြန်လည်စင်မြင့်ချင်းမှာဆိုနမိတ်ပြမေးခွန်းမေးနိုင်တယ်ဆိုတော့ဒီအောက်ဆုံးအကြောင်းကဆိုရင်လည်းပဲဒါပါပြီးသားကိစ္စပဲဖြစ်နေပြီ။အဲ့တော့အဓိကကျက်ရမှာဒီမှာဆိုနှစ်ပုတ်နှစ်ကြောင်းပဲကျက်ရတော့မယ်။မေပြမေကုန်းနဲ့ပတ်သက်၍သတိကံအဝရပုံမှ141 142 143တို့တွင်ပြဋ္ဌာန်းထားပါသည်မေပြမေကုန်းဆိုသည်မှာမေးမြန်းသူအလိုရှိသည့်အတိုင်းမျော်လင့်ထားသည့်အတိုင်းလမ်းကြောင်းပေး၍မေးမြန်းသောမေကုန်းဖြစ်ပါသည်တိုင်းနှစ်တိုင်းအလိုရှိတိုင်းမျော်လင့်တိုင်းเนาะတိုင်းနှစ်တိုင်းပေါ့เนาะအလိုရှိတိုင်းနဲ့မျော်လင့်တိုင်းเนาะမေးမြန်းသူအလိုရှိတဲ့အတိုင်းဒါမှမဟုတ်မေးမြန်းသူမျော်လင့်ထားတဲ့အတိုင်းဘလို့ပေးပြီးတော့လဲလမ်းကြောင်းပေး၍เนาะမေးမြန်းတော့မေးခွန်းဖြစ်ပါတယ်တဲ့အဲ့လိုမေးခွန်းကိုတော့နမိတ်ပြမေးခွန်းလို့ခေါ်ပါတယ်ကိုလိုချင်တာကိုမေးတာကိုလိုချင်တဲ့အဖြစ်မရရအောင်မေးတာအဲ့ဒါကိုလိုချင်တဲ့အနေထားမှာဖြစ်ဖြစ်အောင်တိဆောက်တာအဲ့ဒါဒါနမိတ်ပြမေးခွန်းလို့ခေါ်တယ်ဗောဒါအရေးစကားနဲ့ပြောမယ်ဆိုလို့ရှိရင်တော့အဲ့လိုဆရာတို့ကအဲ့ဒီနှစ်ခုလေးပဲကြက်ထားရုံပဲကျန်တာတွေကတော့တဖက်မှုတွေကနေပြီးတော့ဒီကန့်ကွက်တယ်ဆိုလို့ရှိရင်တရားရုံးခွင့်ပြုချက်မှတပါအဓိကစင်မေးခြင်းနဲ့ပြန်ရှင်းစင်မေးခြင်းတို့မှာနမိတ်ပြမေးခွန်းမေးခွန်းမရှိဘူး။ဒါအဓိကစင်မေးခြင်းနဲ့ပြန်ရှင်းစင်မေးခြင်းနဲ့အကြောင်းကြက်တုံးကဒါပါပြီးသား။အဓိကစင်မေးခြင်းမှာဆိုနမိတ်ပြမေးခွန်း
မေးခွန်းမေးခွန်းမရှိဘူးပေါ့ဒါပေမဲ့တရားရုံးကိုတင်ပြတယ်တင်ပြလို့တရားရုံးခွင့်ပြုလဲဆိုရင်တော့မေးပေါ့ပြန်ချင်းစီမေးခြင်းမှလည်းအဲ့လိုပဲမေးပြမေးခွန်းမေးခွန်းမရှိဘူးအဲတရားရုံးကိုတင်ပြတယ်တရားရုံးကလည်းမေးဆိုလို့ရှိရင်တော့ဒါမေးပေါ့ဒါပေမဲ့ तू အဲ့လိုမျိုးမေးမြန်းခြင်းနဲ့အဲဒီလိုမျိုးနမိတ်ပြမေးခွန်းမေးတဲ့အခါမှာတော့သူ့အနေနဲ့ဒီအသစ်တွေပါညာတွေဒါမျိုးတွေဟိုပြန်ဒီပြန်ရှင်းတဲ့ကိစ္စရဲ့မှာပုံစံမျိုးလိုပေါ့နော်နမိတ်ပြမေးခွန်းနေတော့အဲ့လိုမျိုးအတိုင်းတာမဲ့ဘောင်းမဲ့ကြီးတော့လို့တော့မေးရအောင်ပေါ့နော်အဲ့ဒါကိုဆိုလို့ရှိရင်တော့ဒါတွေကလည်းအဲ့မှာကြက်ပြီးသားပြန်ရှင်းစင်မေးခြင်းမှာလည်းဒီအကြောင်းကိုကြက်ပြီးသားအဓိကစင်မေးခြင်းမှာလည်းဒီအကြောင်းကကြက်ပြီးသားဖြစ်တယ်တို့ရအတွင်းအစာပြုသည့်အကြောင်းအရာဒါလည်းရှေ့မှာကြက်ပြီးသားပဲဖြစ်ပါတယ်စလုံးညင်းခွင့်ဒါကြက်ခဲ့ပြီးသားနော်အစာပြုတဲ့အကြောင်းအရာလုံလောက်စွာထင်ရှားပြီးသည့်အကြောင်းအရာအငင်းကုန်ဖြစ်သည့်အကြောင်းအရာများနဲ့ပတ်သက်၍တဲ့နမိတ်ပြမိကုန်နေမင်းမြန်းနိုင်နေတဲ့ပြန်လာစင်မေးခြင်းမှာဆိုရင်လည်းနမိတ်ပြမိကုန်မင်းမြန်းနိုင်နေကဲဘလောက်လွယ်တယ်ဒီကဆိုလိုချင်တာဆရာတို့နေတိုင်းစာတွေလောက်ခဲ့ပါနေတိုင်းစာတွေလောက်ခဲ့တယ်လောက်ခဲ့တယ်နောက်စာတွေကျရင်လွယ်လေပဲဆရာဆော့ဆော့ကပြောတယ်မင်းတို့ပြောတယ်ပထမဆုံးအစတော်ကပြောခဲ့တဲ့ဒီဟာတွေသာချက်ထားမဖြစ်နိုင်တာမပါဘူးဆိုတာအလကားပြောတာမဟုတ်ဘူးဒါရင်ဟုတ်တယ်ဥပဒေတွေရှိတာတော့အဲ့ဒီစာအုပ်ကြီးဒီမှာကောက်ဟိုစာအုပ်တွေစာအုပ်တွေပလုံစီညာအောင်ရှိတဲ့ဟာကြီးရာသက်ကြီးဆိုရင်တော့မှအမဆရာဦးသက်ဖေရဲ့ဟိုပြမှုဆိုင်ရာအကြောင်းတည်ကောင်းဆရာတော့အထူးကြီးပဲနော်ဒါကြီးတွေဆိုတော့ဘယ်လိုလုပ်ရမှာလဲပေါ့အဲ့လိုမျိုးတွေးကြလိုက်မယ်မဟုတ်တကယ်တော့ဒီဟာကိုသာချက်သွားရင်ဘယ်လိုမေးခွန်းလာလာမင်းတို့ဖြေနိုင်လဲဖြေနိုင်တယ်ဆိုတာဒါနဲ့ဒင်တိုးလို့မဟုတ်ပါဘူးဆိုတော့ဒီလိုအခြေခံတွေနဲ့ပြန်ချိတ်လို့ရတဲ့ကိစ္စရည်ဒီခေါင်းထဲမှာတူလို့ပေါ်လာလိမ့်မယ်ဒါကြောင့်မလို့ပေါ့နော်ဆရာတို့တင်တန်းအနေဒါဒီထဲမှာတောင်းမှာတင်တန်းတက်တဲ့လူတွေတဘုံကြီးပါမှာပါဒီထဲမှာเนาะတင်တန်းတက်တဲ့လူတွေတဘုံကြီးပါမှာပါဒါပေမဲ့တင်တန်းမှာမင်းတို့ဘယ်လိုတော့ဟောနေပဲသွားမှာပါခုဆရာတို့ရှင်းပြတယ်လို့ပုံစံတောင်းရှင်းပြမှာမဟုတ်ပါဘူးဒါတင်တန်းမှာဟောနေလူတွေအများကြီးနဲ့သွားမှာပါဒီလောက်ကြီးဥပမာဥပမေးရင်လည်းဒီမရှင်းပြပါဘူးဒါတင်တန်းတက်တဲ့လူပါရင်ပို့ပြီးဆရာပြောတာသဘောပေါက်ပါလိမ့်မယ်เนาะအဓိကကသိရမှာဒီရှေ့ရစာတွေအကုန်လုံးညက်အောင်ကြက်ခဲ့ရှေးရစာတွေကြက်လာလေရှေးရစာတွေကိုနေတိုင်းလေးလာလာလေเนาะနောက်ဆုံးနေ့မကြက်ချင်ဘူးဆိုရင်တောင်မှဒီဖိုင်ကိုဆရာတင်ပြီးတဲ့နောက်ပိုင်းအထိ3ခေါက်လောက်ပြန်နှားထောင်ကြည့်နားကြီးခံပြီးတော့3ခေါက်လောက်ပြန်နှားထောင်ကြည့်ဒီလို3ခေါက်လောက်ပြန်နှားထောင်ကြည့်တဲ့အခါမှာဆိုရင်ဒါတွေနားထဲဆွဲသွားရင်ကိုမင်းတို့ဆောင်းမွက်ကြရင်အေးဆေးတက်တော့တက်တာဖြေလို့ရသေးတယ်เนาะအဲ့တော့အဓိကဆိုလိုချင်တာကရှေးရကြက်ထားတဲ့စာတွေကနောက်မှပြန်ပြီးတော့စကလုံးတွေပြန်ပါလာမယ်เนาะအကြောင်းအရာချိတ်ဆက်မှုတွေပြန်ပါလာမယ်ဥပဒေဆိုတာလုတ်ချင်တဲ့လူမျိုးကြီးပြန်ကျဲပြီးလုတ်ထားတဲ့ကိစ္စကြီးမှမဟုတ်တာစီးနှောင်မှုအားကောင်းကောင်းနဲ့လုတ်ထားတဲ့ကိစ္စကြီးဖြစ်တဲ့အတွက်ရှေ့ရအခြေခံခဲ့မယ်ဆိုလို့ရှင်နောက်ကအရာတွေကိုလိုက်လေ့လာရတာတော်တော်ခွင်းဆက်မိမိနဲ့အရသာရှိလေ့လာလို့ကောင်းတယ်ဟုတ်ပြီနော်အဲအကြောင်းမလို့ဒါဒီခုဒါရှေ့ရမနေ့ရအပုပ်တွေကိုဒါချက်ထားမယ်ဆိုရင်ဒါနမိတ်ပြမိကုန်းနဲ့ပတ်သက်ပြီးဒါဆရာတို့ကြက်ဆရာအကြောင်းမရှိတော့ဒါရှေးခွင်းဆက်အကြောင်းမလို့ဗောနော်ဆရာတို့ကြက်ရမှာဒီအာယုံဦးနမိတ်ဒီပြချစ်သူလေးနဲ့ဈေးထွက်ကြဒါလေး141ဆိုတဲ့ဟာလေးနဲ့141တတိကံဥရေဘော141တတိကံဥရေဘော142တတိကံဥရေဘော143ဆိုတာလေးချက်မယ်ပြီးရင်နမိတ်ပြမိကုန်းဆိုတာဘာလဲအဲနမိတ်ပြမိကုန်းရဲ့အထိပ္ပယ်လေးဗောနော် definition ဖွင့်ဆိုချက်ကလေးဗောအဲ့ဒါလေးဆိုရဲဒါတိုင်းနဲ့တိုင်းလို့ပြောထားပါတယ်အဲ့မှာအလိုရှိတိုင်းနဲ့ညှော်လင့်တဲ့အတိုင်းတိုင်းနဲ့တိုင်းပေါ့နော်အလိုရှိတိုင်းဒါမှမဟုတ်ညှော်လင်းတဲ့အတိုင်းဒီအလိုရှိတိုင်းညှော်လင်းတဲ့အတိုင်းလမ်းကြောင်းပေးပြီးတော့ဒါလိုရာဆွဲမေးသွားတဲ့ကိစ္စအဲ့လိုမျိုးမေးသွားတဲ့မေးခွန်းမျိုးอ่ะဆိုရင်ဒါဒီနမိတ်ပြမေးခွန်းဖြစ်ပါတယ်ဆိုပြီးတော့ဒါပြောထားတာဖြစ်ပါတယ်ဟုတ်ပြီကျန်တဲ့ဟာတွေကရှေ့မှာကြက်ထားတဲ့အကြောင်းအရာတွေချိတ်ပြီးကြက်လိုက်ရင်ဒီနမိတ်ပြမေးခွန်းအကြောင်းဒါပြီးပြီဖြစ်ပါတယ်နမိတ်ပြမေးခွန်းကဘာနဲ့သူလဲဆိုရုံမေးလို့ပုံစံမျိုးပဲမေးခွန်းအထာမှာသူကအဲ့လိုမျိုးလေးပဲမေးတတ်ပါတယ်သူအနေနဲ့သီးသန့်မေးတာထက်သူနဲ့တခြားတစ်ခုနဲ့တွဲအပုပ်ကြီးတစ်ခုနဲ့တွဲပြီးတော့သူ့ကိုလေးမှတ်ဖိုးလောက်ဒါမှမဟုတ်လေးမှတ်ဖိုးလောက်ချောင်းမှတ်ဖိုးလောက်အဲ့လိုမျိုးပုံစံမျိုးလေးတွဲတွဲပြီးသူ့ကိုရောဖတ်ပြီးမေးမြန်းလေးရှိပါတယ်နော်ဟုတ်ပြီအဲ့ဒါဆိုရင်ဒီနမိတ်ပြမေးခွန်းနဲ့ပတ်သက်ပြီးတော့မေးချင်တာရှိပါသလားနမိတ်ပြမေးခွန်းနဲ့ပတ်သက်ရင်မေးချင်တာရှိရင်စာရေးမေးပေးပါနော်ကွန်မန့်မှာမေးပါစခနာလေးစောင့်မယ်နော်မိပြမျိုးနဲ့ပတ်သက်မေးချင်တာရှိရင်စာလုံးညင်ခွင့် honey hain အထာဝရပြည့်တဲ့တွေနော် honey hain တို့ထာဝရပြည့်တဲ့တွေခိုင်းပြီးတော့ကြည်တင်စာတို့နော်ကြည်တင်ဟလာကြည်လာနန်းစုဖန်J E R Y Jerry
ထတဲ့ပေါင်းကွိုင်မိသားရှင်မိပါမိသားရှင်မိပါမရှိတော့ရင်ဆရာဒီလိုက်ကိုဆရာညီကောင်းချုံมาဖြစ်ပါတယ်ညီကောင်းချုံပြီးတော့ရာသက်ကြီး3ဖုတ်ပွားမယ်အချိန်လည်း17ခွဲဆိုเนาะမေးရရှိသေးလားမသိဘူးเนาะအချိန်တော့တင်เนาะရှိသေးလားရှိရင်ရှိတယ်မရှိရင်မရှိဘူးလေလောက်ကြပါဟဲ့ကစီးနေလိုက်ကြတာ